ောက်မရဘူးလောက်ခံမှုတွေအမြဲရှိနေသည်တထေရမောင်မနဲ့သူတို့ရဲ့နောက်မှာခြေခံလူဒန်းစားများစွာလောက်တွေရရင်တမင်းတွေငတ်မှာကိုတွေ့ပေးပါတစ်ဖက်ကကောင်းတာလို့ရင်ဖက်ကဖြတ်လို့ပျက်စီးတစ်ဖက်ကကောင်းရင်လေဖက်ကလက်ကုန်းမတီးသူတို့ရဲ့ညိုးတွေချာမှာအဓိကပြည်သူတွေတည်ချိုးတွေကအိုးမအိမ်မဲစားကြတဲ့နေရာမရှိငါတို့ရဲ့စိတ်တွေထဲမှာလက်ဆွဲတွေမရှိဖို့လိုတယ်ဘာလို့လို့မကောင်းဘူးဆိုတဲ့မုံပြရရှိလို့ပို့ပဲကိုယ်ပိုင်အသိဉာဏ်များကြောက်ချင်သည်ရှိဖို့လိုတယ်တိုင်းပြည်ကြီးတိုးတက်မဲ့နေတော့ရွှင်စွာစီးလို့ဂျုံမဲ့မောင်ပြည်ကြီးကပါကြီးကိုယ်နောက်လေးပြန်ကြည့်အတွေ့တွေရှေ့ဆက်ရမရှိနာဂတ်တို့ OTP အမောင်းနဲ့မန်ကိုခွဲထောင်းနိုင်ဖို့ You the sway repair ta oh sway repair ta ဆူရောက်တဲ့စိတ်တွေအမောင်းနဲ့အကြအာဂါနာရရှောင်းပေး oh ဆက်ဝတ်တခုတော့ဆက်ကမ္ဘာဒုံဒုံတော့တိုင်းပြည်တပြည်ပါဆက်တောက်စီကြီးဒုံဒုံလာပြီးခဲ့တဲ့ချိန်မဲတွေပဲဘာဖြစ်ဖြစ်ကုန်ပုံချအတိတ်တွေမေတာကဖတ်ပိတ်ဝါဒကြောင့်ဆုံးလုံးကြနိုင်ငံပေါ်ရှိတဲ့နဲ့လော်ပြီးတဖတ်ပိတ်များမင်းတို့ချမုံများဒီခွားများတိုင်းပြည်ကလက်တဲ့ရဒီလိုပဲငါရဲ့နာပြဝေဝေါ်ကိုဆက်လိုက်လာမုံများတွေတင်မုံချပြီးလက်ချင်းဆိတ်ဆက်မှာစီလီယာတာပဲစာနာစွာထောက်ထားဒီနိုင်ငံမှာနေထိုင်သူချင်းမတို့ချင်းမှကြောက်ရရကဲဆုံစီလုံးချင်းခွန်အားတွေတို့တူရှိခဲ့ကြရင်ကောင်းမယ်ဟိုတူသားဆန်နေလို့ရမြနဲ့တို့နာကတ်ကိုပြောင်းလဲဒီလိုလုံးမစိတ်တဲ့မြောင်ပြင်စင်နေအောင်မှာအာနာရှင်နဲ့ချက်တော့မေကစင်ကျင်ပေးတာသူဘကိုဗညာတာတွေ့ရင်မလို့လားမဖြစ်ပါငါတို့ရဲ့စီလုံးချင်းလေသူများပြောရင်ရိုက်ပြရတယ်။ဘုန်းတော်ကိုတုံးချဖို့တင်တော့မင်းအိတ်ပြော်ရလား။အပတ်ဘောမှာစစ်ခွေးလို့လှုံ့ဆော်ပြီးမင်းတို့တိတ်ပြော်ရလား။ခမင်းချုံလို့ထက်ပြော်။တိုင်းပြည်အမှိုက်ချိတ်ပြော်နေတာ။ဒါနိုင်ရဲ့တော့ပြုတ်ခွဲမှုကိုဖိတ်ခေါ်နေတာမကောင်းမလို့။နိုင်ငံရေးသမားရောင်ရောင်ဘာရောင်ရောင်လဲ။တိုင်းပြည်ဆိုတာတကယ်မကာကွယ်ပဲ။တကယ်လက်တွေ့ဦးဆောင်ရတာနဲ့ဝေမန်တိုက်ခိုက်ရတာဘယ်ရလို့လဲ။မတော်ဦးညွတ်တဲ့လန်ကချင်းသိကုတော်မဟုတ်ဘူးအကုန်ပယ်တယ်။အားလုံးရဲ့ဦးကောင်းထက်ကအလန်ကဝါဆိုင်နေတယ်မှာချဲတယ်။အဆွေတဲ့မူဝါဒလေးခီးဆုံးတင်ပြီးပြင်တာအာသာလို့မကောင်းဘူးသူ့ရဲ့ဆွဲတော့ပြီးမုန်းချင်တဲ့တွေ့များကြောက်နဲ့ကြောက်မြင့်တူတာတွေအာလို့ပြီးဆုံးတင်ပြီးပြင်မှာဘာထိုးတိုင်းပြီးဘာထိုးလူမျိုးသွားစီလုံးချင်းစီကင်းအာငယ်မပြေစီပါစီရဲ့လေမကောင်းယူဝဲချောစွာရှိမဲ